ကျွန်တော်ကမွေးစားတိပသိမ်မာနေပါတယ်ပသိမ်မွေးစားတိကတော့ပသိမ်မြို့ဇီလေးရက်ကွက်ရှင်မင်းဖုံးဝင်လမ်းမှာမွေးဖွားပါလေလက်ရှိခုနေတဲ့နေရာတော့ရွှေမုတ်ထောဖရာအရှိဘက်မုတ်ဥခင်စိန်တိုင်းရင်းစိန်မှာနေထိုင်ပြီးတော့ကျွန်တော်ရဲ့ဘေးရင်ပညာနဲ့ပတ်သက်တဲ့သင်ကြားပေးတဲ့ဆရာကြီးကတော့ဆရာဦးငွေဆရာမဒေါ်အေးမြင့်ယခုလက်ရှိပြန်လုံးလုံးမူသွားတဲ့တိတိပါဒနာညာတော်ရဆရာတော်ဖရာကြီးဦးညာတော်ပါသားရဲ့မေတ္တာကြီးအောက်မှာခိုးလုံပြီးတော့ဒီပညာရက်နဲ့ကျွန်တော်တမွေးဝမ်းကြောင်းပြုပါတယ်တမွေးဝမ်းကြောင်းပြုတဲ့အခါမှာလဲကျွန်တော်တို့ဒီဟာအင်္ဂါချွေရွေးမှုဒုက္ခိတတွေဖြစ်တဲ့အတွက်ပါဝင်ခြင်းအတိုင်းဝိုင်းမှာမျက်နှာငယ်ရလောက်တဲ့အခြေအနေမျိုးမဖြစ်အောင်ကျွန်တော်အတန်းပညာကို၄တန်းပါဝင်ခြင်းလောက်ပတ်လည်လောက်အထိတင်ကြပြီးတော့မတမန်ဖေးုံမှာကျွန်တော်62ခုနှစ်ကစတင်ပြီးတော့နေခဲ့ပါတယ်နေပြီးရနောက်ဗီဒင်းပညာသင်ကြတဲ့တောက်လျှောက်မှာအဖေအကြောင်းပညာသင်ဖို့အားပေးပါတယ်အားပေးပြီးတော့ကျောင်းကကျွန်တော်လူလူတွေရှိရင်ကျောင်းသားလူသာသင်ပြတဲ့ဆိုပြီးတော့လက်မှတ်ခံတဲ့အတွက်ကျောင်းပညာကိုတဝက်တစ်ပြက်နဲ့ပဲကျွန်တော်ရက်ခဲ့ပါတယ်အဲ့တော့လက်ရှိကျွန်တော်အခုဒီပညာနဲ့တယ်မောင်ဝမ်းကြောင်းပြူလာဆိုရင်73နှစ်သားကနေအခု68နှစ်အထိဒီပညာနဲ့ကျွန်တော်တယ်မောင်ဝမ်းကြောင်းပြူပါလေရန်ကုန်မှာဟောလာတော့55နှစ်လောက်တော့ရှိပါပြီဒါမဲ့နေရာနဲ့အဒီစီကြအထိုင်းနဲ့မဟောတာခေါ်ပင်းတဲ့လူတွေရှိလျှောက်သွားခေါ်တဲ့လူတွေရှိသွားဟိုပြီးတော့တို့ကဘာခေါ်မလဲဆိုစတဲ့နဲ့ဆိုင်ကန်းနဲ့ဘာနဲ့ဟောတဲ့အမျိုးကြတော့ကိုဒီလိုပေါ့အလေးခင်သွားတဲ့နေရာတွေပါဒီမှာနည်းနည်းအခက်ခဲရှိတာလေဖះမှာဆိုင်ကန်းပြီးမယ်ဆိုတော့လေဖះဆိုင်ကန်းအင်သားတွေကအဝေးကြီးပဲဆိုတော့အဲ့ဒီကိစ္စလေးလည်းရှိတော့ကိုပြိတ်ဆုံးသလိုကျုံသလိုလောက်ရတဲ့အခြေအနေပေါ့တကယ်တမ်းကျတော့ဒီမှာပဲငါကတော့လှုပ်ချင်တော့ပေါ့ဒီမှာအခုအောင်မြင်နေတာဟုတ်အောင်မြင်နေတဲ့အတွက်ငါအောင်မြင်နေဆိုတာမိသူသောပြည်ရှင်ဆရာမိသူသောမိသူ့မှာအနောက်ရှက်ဖြစ်အောင်အောင်မြင်လာမဟုတ်ဘူးလေငါအဆုံးစားနေငါအောင်မြင်လာလေဆရာတော်ကြီးဦးညံတော်ပါသားရဲ့မေတ္တာတရားနဲ့လည်းအောင်မြင်လာဖြစ်ပါလေဒီအတွက်ငါပူလဲဂုံယူတယ်နော်လက်ရှိလဲငါအဖေမိတည်ထားတဲ့ဖရာတွေပါလေလည်းငါဆက်ပြုပြင်ကြရတယ်ပါလေရှိသေးတော့ဒီဟာလေးနဲ့ပဲငါပြုပြင်မှရပါလေအစေးထိုးလို့ဖြစ်လာနှစ်နှစ်သားမှစေးထိုးလို့ဖြစ်သွားခါလို့စိတ်ထိုးလို့ဖြစ်တဲ့အချိန်ကအဲ့ဒီအချိန်ကတော့ခင်မမိသေးဘူးပေါ့ကွယ်ခင်မမိသေးတဲ့အခါမှာအဲ့ဒီလိုပိုလီယိုကာကွယ်ဆေးတွေပါလေဘာမှမရှိတဲ့ခါကျတော့အဲ့လူမျိုးတွေမတိုးတက်သေးတဲ့ခါကျတော့ဒီလိုဖြစ်တာပေါ့အဲ6လောက်နှစ်ဖက်စလုံး6လောက်နှစ်ဖက်စလုံးလမ်းသွားလို့မရတယ်လေးဖက်လောက်သွားတဲ့သဘောပေါ့အဲ့လိုသွားတဲ့ခါကျတော့ဟိုတဏီရဲရှိတဲ့အိမ်မျိုးတဏီရဲရှိတဲ့အခန်းမျိုးမှာနေလို့ရမယ်ဒါမဲ့ဘာဝမနှဲပါဘူးကိုပညာနဲ့ကိုလှုပ်ရှားတဲ့ခါမျိုးကြတော့သူများအပေါ်မှာလဲပြောနိုင်ဆိုနိုင်ဝင်ကြွားနိုင်တဲ့သဘောတော့ရှိတာပေါ့တို့ကတို့ပညာယူတော့ကတော့လူသေးရင်လူသေးတဲ့နေရာသွားဒီလူကဘာဖြစ်လို့ဘလူသေးလဲလောဘပုံစံနဲ့နှိပ်ပြီးတော့လက်ခံလာပါဟောတာ哦အဲ့တော့လှုပ်တဲ့ကြာလာတဲ့ခါကျတော့အိမ်မက်ကဘာလာပြီးလာလဲဆိုတော့ပရိစိတ်အရဟံသိတ္တိစိတ်ဘုရားရှိခိုးအဲ့လိုလောက်ခိုင်းနေတာခါကြတော့ဒါလျပူအောင်မြင်လာတော့ပေါ့အဲ့ကဘောပါပဲအဘရဲ့ပညာရဲ့အားလုံးကတော့ဒီမဟာဘုတ်ပညာကိုအဓိကထားတယ်ဆန်းပညာကိုအဓိကထားတယ်ကျမ်းစာဥဒီအကုန်လုံးကတော့သူနီးသူဟန်တယ်သူဟာသူရေးကြတာပေါ့နော်ရေးပေမဲ့လို့ဘီရင်အကျံစာအန်ဆိုတဲ့သဘောအတိုင်းပဲဟိုကိုယ့်ဘက်ကပြည့်စုံစွာဖြစ်အောင်လုပ်ရတဲ့ဟာတော့လုပ်ရတာပေါ့ကိုယ်လိုဒုက္ခရတွေဖြစ်ခဲ့လို့ရှိနေလို့ရှင်လေဒီလိုဟိုပေါ်လေးစိတ်ကြမကြပဲကိုယ်ခွန်ကိုအားနဲ့လောက်ကန်စားတော့ကြဖို့ပဲဒီလိုပဲပြောချင်ပါတယ်
ကိုယ်တိုင်ဟိုပေါ့ကိုယ်တိုင်ဆွန်သားကြည့်တာပေါ့တော့ပေါ့တော့ဟိုသူများကြီးပြောမယ်ဆိုရင်မတမ်းမိမဲ့စွမ်းတာဆိုတာဘာလဲဆိုတဲ့သဘောပေါ့ကိုယ့်ဘဝကိုအရှုံးမပေးဘူးဆိုတဲ့သဘောနဲ့မတမ်းမိမဲ့စွမ်းတဲ့သူလူရေးထားတာပါကြပြာတော့ဆန်တာပေါ့နော်မတမ်းမစွမ်းဖြစ်တဲ့လူတိုင်းဟာသူတို့အသိစိတ်တတ်တယ်မှာအကျဉ်းသားတရားလေးရှိတတ်တယ်နောက်မေတ္တာတရားလေးထားတတ်တယ်သူများကိုလည်းကူညီတတ်တယ်ကိုယ်ကိုယ်တိုင်ဒုက္ခရောက်နေပြီမဲ့သူများကိုဒုက္ခမပေးဘူးဆိုတဲ့သဘောနဲ့လူရေးတာပါကိုယ်လိုမျိုးမတန်ဆွမ်းတဲ့လူတွေမျက်စိမမြင်တဲ့လူတွေကလွဲလို့နော်စကားမပြောနိုင်တဲ့လူတွေကလွဲလို့ကိုယ်လိုဒီလိုဖြစ်တဲ့လူတွေမှန်သမျှအကုန်လုံးလဲဟိုယောဂာနဲ့ဖြစ်တဲ့လူပဲဖြစ်ဖြစ်တိုင်းပြည်တော်ကိုထမ်းဆောင်ရင်းပဲဖြစ်တဲ့လူပဲဖြစ်ဖြစ်เนาะစိတ်ဓာတ်မကြဘူးเนาะအားမငယ်ကြဘူးမိသူကထောက်ပံ့ထောက်ပံ့မထောက်ပံ့မထောက်ပံ့ကိုယ်မှာရှိတဲ့ခွန်အားနဲ့ခံယူချက်နဲ့စွန့်စားကြပါလို့ပဲပြောချင်မေးချင်တယ်ဆိုလို့ရှိရင်အဘရှိတဲ့နေရာလေးကိုဖုန်းနံပါတ်နဲ့ဆက်မိမှရမယ်ဘာလို့အဘအထိုင်းနဲ့ဟောတာမဟုတ်တဲ့အတွက်အဘဖုန်းနံပါတ်ပြောပါမယ်ဆိုရင် 09-422-4085အလားလီကိုဆက်သွယ်လိုက်ရင်ရပါပြီ။နောက်တကယ်လို့ဟိုအိမ်မှာမေးခြင်းနဲ့ဘာညာဆိုရင်တော့ကို့အတွက်တော့မေးတဲ့လူတွေအတွက်တော့ကို့အကြောင်းကို့အေးအေးဆေးဆေးအိမ်မှာမေးလို့ရတယ်ပေါ့နော်။ဒါငါလာတဲ့လူတွေအတွက်ကြတော့ဟိုဘာပြောမလဲ6လတက်ရမယ်လို့9လတက်ရမယ်လို့ဆိုတော့ကို့ဖူးချက်ခုံလေးနဲ့ပဲခေါ်တာပို့အဆင်ပြေတာပေါ့။စေတနာမေတ္တာနဲ့ဟောတဲ့ဟာအနည်းဆုံး9000လောက်ယူတယ်။ဒါမဲ့ဝိမာန်နီးနဲ့ပို့ရတဲ့ဟာမျိုးတွေပါလေကြတော့ထုတ်ခနှုတ်ပါလို့ဆိုတော့မကြံဘူးဆိုတော့1000လောက်ယူမှာပေါ့။ဒါမေတ္တာကြီးက1000ယူတယ်ဆိုတာလေဟိုသူများတွေလူမယူနိုင်လို့အဲ့လောက်ပဲယူတာ။အခုလူလာမေးတဲ့အတွက်ကျေးဇူးတင်ပါတယ်။